Peter Brontica California Brune ပေါင်းစပ်ထားပြီးအမြင့်တက်မြင်မောစွာပါဝင်တော့ဝမ်းမံလို့ကျန်းမာလာပါစေရပါဗီတာမင် E ပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေအားလုံးပဲမင်္ဂလာပါရှင်ဗောရီယာဟိုလိုမျိုးလေးနှိပညာအလုံးလုံးမဟိုပေါ်ရီဆော့တာတော့မဟုတ်ဘူးပုံမှန်6တန်း9တန်းအရွယ်လောက်ခဲ့ရတဲ့မင်းမရtrain ပေးရတူကငွေတော့ကလေးဆိုတော့လုတ်လိုက်တယ်အပြင်ပြီးသွားတာပဲအမေအခုလိုမျိုးပေါ့နော်ဒီအနုပညာအလုပ်တွေလုတ်လာတဲ့အချိန်မှာဒီမျိုးအသက်လေးကြီးလာတဲ့အချိန်မှာဒါတွေကအရန်ကိုအတွက်အဆင်ပြေလာတယ်ဒီ body ဆိုတာလည်းပေါ့နော်အရန်ကိုဟိုစနေရလို့ပြောတာမဟုတ်ဘူးပေါ့နော်ဟိုကြည့်ကောင်းတဲ့အထဲမှာတော့ပါလာတယ်ဟုတ်ကဲ့ပြောမယ်ဒါဖះပေးရခန္ဓာကိုဆိုတော့ဂျင်းနဲ့ပါတယ်ဒီထက်လည်းထပ်ပိန်လို့မရတော့လို့ထပ်ပိန်ချင်တယ်ဆိုလို့ရှိရင်လည်းမပိန်တော့ဘူးလေဒီထက်ဝါမယ်ဆိုရင်တော့ဝါလာမှာဆိုတော့မဝအောင်ပဲကာကွယ်ရတာပေါ့ဆောင်းလဲတော့ဒီလိုပဲခန္ဓာကိုယ်မှာနည်းနည်းပူနေတဲ့အစီတွေ့ရင်အိနေရာလေးပေါ့နော်နည်းနည်းကြည့်လို့ကောင်းသွားအောင်ဆော့လိုက်တယ်နည်းနည်းလေးဝါနေရာလေးရှိလို့ရှိရင်အိနေရာလေးကိုနည်းနည်းလေးပြန်ပြေးသွားအောင်ဆော့လိုက်တယ်အဖေနေရာရဲ့လို့တော့ဟိုအတမတ်ထေကြီးတော့မဆော့ဘူးပေါ့နော်ဟုတ်ကျန်သောကသားကတော့ကိုရီလက်တွေနားတယ်ဘိုက်ကျော်တွေရမ်းနားတယ်အဲ့မဲ့နောက်ပိုင်းကျတော့ဒါတွေကဟိုဆော့နေကြအတားကျသွားတဲ့အတွက်အဆင်ပြေသွားတယ်ဟုတ်ပျော့ဆော့ရတာလည်းပျော့လာတယ်ရာယူလုပ်ငန်းတစ်ခုလုပ်ငန်းတစ်ခုမဟုတ်ဘဲနဲ့ကွာနေ့စဉ်ကိုလှုပ်ရှားနေတဲ့ဒီ exercise လိုမျိုးပုံစံမျိုးနဲ့ဆော့လာရတဲ့အတွက်ဟုတ်အဆင်ပြေပါ